ူတိုင်းလူတိုင်းဟာစိတ်ကူးရင်တက်ကြပါလေအားလုံးမှာကိုပိုင်စိတ်ကူးကိုစီရှိမယ်လို့ယုံကြည်ပါလေကိုရဲ့စိတ်ကူးကိုအကောင့်ထဲပုံနိုင်မှုကဘဝမှာအရန်ကိုအရေးကြီးပါလေတိုင်းချေအစီအစဉ်ကနော်အဲကုမ္ပဏီလီမိတက်နဲ့ပူးပေါင်းပြီးမြန်မာနိုင်ငံမှာရေမဲများစွာကိုထုတ်ပေါ်နေတဲ့အစီအစဉ်ကောင်းတစ်ခုပဲဖြစ်ပါလေပြည်သူများအားလုံးပဲမင်္ဂလာပါဝင်းဟင်းသတိ Sky Agent Not A Season 2အနေနဲ့ပြည်သူများအားလုံးကိုကြိုဆိုပါရခင်ဗျဒီ season ကတော့မြန်မာနိုင်ငံမှာရှိတဲ့ဝင်းဟင်းသတိတွေကိုရွေးချယ်နေတဲ့ season ကောင်းတစ်ခုပဲဖြစ်ပါတယ်တခြား season တွေနဲ့မတူဘဲနဲ့စိတ်လှုပ်ရှားမှုတွေပျော်ရွှင်မှုတွေပြည့်နှက်နေတဲ့ season တစ်ခုဆိုလို့ရှိရင်လည်းမှားပါဘူးခင်ဗျတကယ်တော့ဝင်းဟင်းသတိဖြစ်ဖို့ဆိုတော့မလွယ်ကူလောက်ပါဘူးခက်ခဲလာတဲ့ mission တွေခက်ခဲလာတဲ့တာဝန်တွေကိုအသေးသေးဖြတ်ကျော်ပြီးမှသာဝင်းဟင်းသတိဖြစ်ခွင့်ရမှာဖြစ်ပါတယ်ခင်ဗျဝင်းဟင်းသတိဖြစ်ခွင့်ရပြီဆိုရင်စုချင်းွယ်350ကအစင်သင့်စောင့်ကြိုနေပြီးသားပါခင်ဗျခေါ်ကျွန်တော်ရောက်ရှိတဲ့နေရာနဲ့ထပ်ပြီးတော့မိတ်ဆက်ပေးကြပါတယ်အခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့ထိုင်းနိုင်ငံအရန်ကိုလှပတဲ့ခွန်ကန်းဆိုတဲ့မြို့ကိုရောက်ရှိနေတာဖြစ်ပါတယ်ခင်ဗျဒီမြို့ဟာဆိုလို့ရှိရင်တခြားမြို့တွေလိုမျိုးအရန်ကိုလှပတဲ့မြို့တစ်မြို့ဖြစ်ပါတယ်ဒီတော့ဒီကနေ့မှာပြန်ဝင်ညီမငယ်10ဦးဟာဆိုလို့ရှိရင်ဘယ်လိုမျိုးရှင်ပြိုင်မှုတွေဘယ်လိုမျိုးမစ်ရှင်တွေကိုဖျက်သိမ်းရမလဲအရန်ကိုစိတ်ဝင်စားဖို့ကောင်းလို့ပါတယ်ပရိသတ်များလည်းချစ်ချင်နေပြီထင်ပါတယ်ဒီတော့ကျွန်တော်ဆက်ကြည့်လိုက်ရအောင်ဗျရိတ်တယ်မခင်ဗျာအခုဆိုလို့ရှိရင်တော့ပြိုင်ပွဲဝင်ညီမငယ်10ဦးပါဆိုလို့ရှိရင်ထိုင်းနိုင်ငံအရန်ကိုလှပတဲ့ခွန်ကန်ဆိုတဲ့မြို့တစ်မြို့ကိုကျွန်တော်ရောက်ရှိနေတာဖြစ်ပါတယ်ခင်ဗျာဒီမြို့မှာဆိုလို့ရှိရင်ညီမငယ်10ဦးစလုံးပါသူတို့ဟာမစ်ရှင်တွေကိုဖျက်ဆီးတော့မှာဖြစ်ပါတယ်ဒီတော့အရန်ကိုစိတ်ဝင်စားဖို့ကောင်းတဲ့မစ်ရှင်တွေကိုလည်းဒီကနေ့မှာပြိတ်တယ်မချစ်ရှုခံစားတော့မှာဖြစ်ပါတယ်မစ်ရှင်တိုင်းမစ်ရှင်တိုင်းကိုလည်းအမှတ်ပေးဖို့အတွက်ဒိုင်လူချီမင်းတွေကအစင်းသစ်ဖြစ်နေပါခင်ဗျာဒိုင်လူချီမင်းတွေနဲ့မိတ်ဆက်ပေးပါစေဒီဘက်ဆောင်ကတဦးကတော့ Nook Gang Airline မှာဒိုင်လူချီမင်းတဦးဖြစ်တဲ့ Nook တွဲဖြစ်ပါတယ်ခင်ဗျာလေမာရက်နေတဲ့တူကတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ MTV တရုတ်ဆောင်များစွာကိုမွေးထုတ်ပေးခဲ့တဲ့ Talent Summer Agency မှာတီချဲတင်မိုးလွင်မဲ့ဖြစ်ပါတယ်ခင်ဗျာဘောပဲအစုံကတူကတော့ထိုင်းနိုင်ငံမှာရှိတဲ့ MTV ကြော်ညာများစွာကိုရိုက်ကူးပေးလျက်ရှိတဲ့အရန်ကိုအောင်မြင်တဲ့ Director တူဖြစ်တဲ့ Feedbot ဖြစ်ပါတယ်ခင်ဗျာHi, ladies. Hi. Okay. Right now, advertising and media is necessary for all companies, and especially the airlines. So our air hostess will be a presenter for the airlines. Whatever advertisings, you have to be good. And don't forget your beautiful and your personalities. That's important to the airlines. Thank you. Hello, angels.My name is Book. I'm a music video director from Thailand. Today, I want to see your talents. You know talents what means? It's like not only beautiful, but you understand how I feel, how I want you to show. I will pick up each talent. And if you listen to me, believe in me, I think you're number one, okay? Thank you. Tamiru, mingla ba? Mingla.အစင်းသင်းဖြစ်နေပြီလားတရုတ်ဆောင်ဖို့ဟုတ်ကဲ့ပါဒီဘက်ကဆရာပြောတဲ့အတိုင်းပဲဒီလေချောင်းလိုင်းလောကမှာဆိုလို့ရှိရင်လဲကြော်ညာတဲ့ကိစ္စတွေเนาะနောက်ပြီးတော့အယောင်မြင့်တင်တဲ့ကိစ္စတွေဒါတွေလူသိအောင်လုပ်တဲ့ကိစ္စတွေအများကြီးလို့တလို့ပဲဒီဘက်ကဆရာပြောသလိုတမီးတို့မှာရှိတဲ့ talent လေးတွေကိုလည်းအစဖော်ထုတ်ဖို့လိုပါတယ်ဒါကြောင့်မို့လို့ဒီကနေ့ mission ကအရန်ကိုစိတ်ဝင်စားစရာကောင်းတဲ့အတွက်ဒီချေကကြေညာပေးပါမယ် mission ရဲ့နာမည်ကတော့ MV shooting အဖွဲ့နှစ်ဖွဲ့ခွဲထားတယ်အဲ့တော့အဖွဲ့နံပါတ်အဖွဲ A နဲ့ B နှစ်ဖွဲ့ခွဲထားတဲ့အတွက် A မှာဘယ်သူတွေပါလဲဆိုတော့အရင်ကြေညာပေးမယ်နော်ပြီးတော့မှ B ကိုကြေညာပေးမယ်လက်ကလေးထောင်ပေးနော် Group A number 1
Number 5? Number 9? Number 8? And number 10? Okay. တချင်းလေးကအရန်စိတ်ဝင်စားစရာကောင်းတယ်။တမီးတို့နှစ်ယောက်နှစ်ဖွဲ့စလုံးကိုရွေးပေးတဲ့တချင်းလေးကအရန်စိတ်ဝင်စားစရာကောင်းတယ်။အဲ့တော့တမီးတို့တွေကြီးပဲတရုတ်ဆောင်မယ်ဆိုလို့ရှိရင်ဒါရိုက်တာရဲ့စိတ်ကူးရမင်းသားတက်လက်တော့လိုလိမ့်မယ်။ထိုင်းနိုင်ငံကဘယ်မင်းသားတွေတွေ့ကျင်လဲ။တမီးတို့တွေ့တမီးတို့အကိုကြီးကိုတေဇာကမင်းသားလုပ်ပေးမှာပါ။ကဲအကူနဲ့တွေ့ပြီးတော့ဆရာရဲ့เนาะဒါရိုက်တာစူပါဒါရိုက်တာကြီးရဲ့စိတ်ကူးတွေကိုအကောင့်ထဲဖွားတော့မယ်တယ်လန့်လေးတွေကိုဆရာကရွေးချယ်ပြီးတော့အကောင်းဆုံးဖျောက်လို့ပဲသူ့ကိုယုံကြည်ပါလို့ပြောတဲ့အတွက်ကြောင့်မို့လို့ဆရာကိုလည်းယုံကြည်လိုက်ပါသူ့ကိုလည်းယုံကြည်လိုက်ပါအမှတ်ပေးမယ့်ပုံစံလေးကိုပြောပြပေးမယ်နော်တမီးတို့အားလုံးရှင်ပြန်ရတဲ့အခါမှာတဦးချင်းစီကိုအမှတ်ပေးသွားပါမယ်ဒါပေမဲ့ MTV တပုတ်လုံးမှာအုပ်စုလိုက်ပါတာဖြစ်တဲ့အတွက်တင်းမွားကလည်းအရန်ရေးကြည့်ပါတယ်ဒါကြောင့်အရန်လှပပြီးစိမ့်လန်းနေတဲ့လေခွင်းကြီးတွေရှိတဲ့ဒီစင်းထဲမှာအလှဆုံးရိုက်ပြီးတော့ဆူရအောင်လုပ်ကြပါလို့တိုက်တွန်းအားပေးချင်ပါတယ်။ဟုတ်ကဲ့။ဒီတော့အားလုံးပဲအကောင်းဆုံးပြုဆောင်ပါ။မင်းသားခတ်ချောချောလေးပါစေ။အားလုံးဖိုက်တင်After I listen the song, it's a very different mood and tone. Then I think the first team, if I suitable in the like a coffee shop, I think it's like a cute and some put some sexy for appeal for the girl to touching the man. Then I have a role for the talent. How you to tease the owner. The owner is a very handsome man to make him fall in love with them and then put some story about a like a lonely cafe and have a five beautiful girl inside and they have a like a lightning coffee shop and then look each other have a happy moment. I want to see how the talent of them have appeal of them. Some people is I think too much beautiful but no feeling. Some people they have a feeling but no beautiful, but some people they have a compromise of that. Yeah, very nice. Yeah. And about second team B, I listen the music, it's like a lighting and soft and happy moment. And the song is tell about the dream, imagine. Then I think about if I saw the glass, the beautiful scenery and green colors, they have a fresh and put them like a bohemian style, the dress or the white. I think white and the green is the beautiful colors and the skin tone of them. They have like a beautiful moment. Then it's easy for the concept. But the people, the life of five people, they have a beautiful timing. But look at the man who's a handsome man, and they dream about to be his girlfriend. I think it's a moment is very nice. And then I want to see, this is a challenge. I want to see how appeal of the camera. This is easier than the first song, I think. Yeah. Then the appeal is important. Yeah.
สวัสดีครับสวัสดีค่ะโอเค introduce myself my name is Book I'm a music video director and TV commercial director okay today the mission is music video today the mission is I will like make a music video in this little box you know this place suppose a story suppose you know T he's a owner he's a owner and then you coming in the coffee shop and he look like very happy when you all in the shop and look at you and you have some action for the like a cute and like a pretty make him smile make him feel good and then interesting I want you to show your appeal that's all but easy if you can do that I will cut but if you can do that I will make it more take okay see you okay make a mission ဘယ်တမှာခင်ဗျာဒီကနေ့မရှင်ကတော့ရန်ကုန်စိတ်ဝင်စားဖို့ကောင်းပါတယ် MTV သေယောဆောင်မှာဖြစ်ပါတယ်ပြိုင်မဝင်ညီမငယ်10ယောက်နဲ့အတူကျွန်တော်ပါပါဝင်ပြီးတော့သေယောဆောင်မှာဖြစ်ပါတယ်ညီမငယ်10ယောက်ကတစ်ဖက်ကို5ယောက်စီ5ယောက်စီခွဲပြီးသေယောဆောင်မှာပါအခုပထမဆုံးအဖွဲ့ကကျွန်တော်နဲ့အတူရဲရင်အောင်ရဲ့လွမ်းလွန်းလွန်းဆိုတဲ့ချင်းနဲ့အတူသေယောဆောင်မှာဖြစ်ပါတယ်ဒီတော့သူတို့ဘယ်လောက်ထိသေယောဆောင်ကောင်းလဲဆိုတော့ကလည်းရန်စိတ်ဝင်စားဖို့ကောင်းနေပါတယ်ဒီမှာကျွန်တော်တော့မင်းသားပါဗျာဒီဝက်ဆောင်နဲ့သေယောဆောင်မှာဖြစ်ပါတယ်ကြည့်ရှိပြပါAround here, you take off the glass and look at him a little bit, and then walk past. Okay, easy, sexy and cute mix. Yeah, okay. Listen. Okay, ready. And action. Slower, yeah.Cut. Make me slower. Can you show how to walk? I think you walk too a little bit fast. Walk like that. Yeah. Okay, one more. You can do that. Slower. Action. Yeah. Go. Cool.Cut! Very nice. Okay. The face, you're so cute. Then he look at you and smile to you. You look at him a little bit shy. Yeah. Ready, camera?Action! Look at him. Chat le home, chat le. Okay, very nice. I love cut, cute, a little bit smile.And now shy is too, like, not confident. One more. And playing cup, action! Longer, look at him longer. Again. Yeah, very nice. More.Cute, smile, yeah, laughing. You can't do that. Okay, finish. Ready, camera. Action.
cut longer, play with her longer. วิ่งหนีจริงๆอะครับให้รู้สึกวิ่งหนีจริงๆอีก one more okay very nice cut ready camera and actionCut. The shock moment, and then you got back to the normal moment. Okay. Okay, one more again. Camera and action. Sun. Cool. I love it.Cut. Okay, like this. Suppose I'm T. Okay, look at me. I'm so handsome. And what? Oh, do I like T? Okay. And action. He's coming.Wow, good. And star, who? Ah, like that. But when in this position, I said bye-bye, hold you. And okay, I go another shop. Bye-bye.Yeah, very nice. I love it. Okay, ဒီဥဆောင်မမလေးအဆင်ပြေတော့ဗျာโอเคဒီတော့ညီမလေးကိုစပြီးမေးမယ်เนาะညီမလေးအနေနဲ့အခုသေးဥဆောင်ရတာဘယ်လိုမျိုးခံစားနေရလဲအရေးကြီးတယ်ရှေးဖြစ်သွားပြီเนาะအဲ့လိုပါလေဟိုတင်မလားကွန်ဖီဒန့်လည်းပိုချိသွားတာဗောနော်ပြီးတော့လည်းကိုယ့်ကိုယ်လည်းပိုလှရပေါ့တင်မလားအခုလည်းနည်းနည်းပါးပါဗောနော်ဆွဆောင်နိုင်နေပေါ့เนาะအဲ့လိုပေါ့အာရင်တော့သေးဥဆောင်လို့ပူလို့လားညီမလေးနည်းနည်းပါးပါဗောနည်းနည်းပါးပါဗောအခုသေးဥဆောင်ရတာကိုယ့်အားရရလားကြိုးစားထားရတဲ့အားရပါတယ်အားရပါတယ်နော်အမှတ်တရအားရပါတယ်တကယ်တော့ညီမလေးရောရင်းတေးဆောင်လေးတပူသေးလားနင်းနေပပရလည်းဟုတ်ပါတယ်အားရပါတယ်နင်းမလို့ဒါဆိုစောစောအိုင်းတွေအရင်ကောင်းနေတာโอเคဒါဆိုလို့ရှိရင်ညီမလေးနေနေခုခုကို performance ကိုအားရရလားအားရပါတယ်အကောင်းဆုံးလည်းဖြစ်အောင်ကြိုးစားပြီးတော့လုပ်ထားရလေအခုမြင်မယ်ပေါ့ဟုတ်ပါတယ်ဟုတ်ပါတယ်ရန်နော်အခုမြင်မယ်ဒီမှာလွှဲပြန်ရှားလိုက်တာနော်အဲ့တော့အခုဒီနေ့မှာရောအခုရဲ့အမြင်အာရုံအကြည့်အာရုံညီမလေးကိုကြည့်တဲ့အကြည့်အာရုံတွေကဘယ်လိုအခြေအနေကောင်းရလားဟတ်တီးတယ်ဟတ်တီးတယ်အာပြောပါပြီအဲ့တော့အမတ်တင်များရပါစေနော်ဟုတ်ကဲ့ပါကဲဒီဘက်ကအမလေးတို့သေဥဆောင်တဲ့ခါမှာသူကဟိုစာချုပ်ပုံစံလေးပေါ့နော်ကဲသေဥဆောင်ခုခုကြည့်ရတာကဲဘလို့နေလဲအစင်ပြဲလားဟုတ်ပြည့်အရင်လေးပြောအာကဲဘာလို့ပြောရတာလဲအရင်ပြောပါဦးအမလို့ရိုက်ရသဘောကျပြီအာအဲ့တော့ရင်စောစောကိုမျက်မှန်လေးကနေပြောခိုးကြည့်ပြီးတော့ရှက်တဲ့ပုံစံလေးပြန်လုပ်ပြပါလားဟင်เอ้ยยามได้เปล่าตัวคุกๆพี่จี้อ่ะเนาะพี่นี่ตัวคุกๆพี่ปิ้งน่ะอ่ะแม่เต็มยายาบาสิเนาะแกลุบออกญาติเลียอ๋อปักกันแล้นพี่แล้วแม่เลียฉิบพี่จี้ได้จี้อ่ะบลูนี่แหละเตี้ยวส่งอ่ะเนเน่ใส่ลงชาอ่ะดาตะก้ามาไม่ย้ายพูดหรอดิดาปฐมสงฆ์เฉยเว้ยทีเบิกก็เลยไปยามเตี้ยชาเปลี่ยนไปจี้เดี๋ยวอ๋อสู้ใส่ไปจี้ไปอ่ะว้าไม้เดียวเออดิคุกๆเปอร์ฟอร์มมันเนาะจีนได้ล่ะจริงนะป่ะだめคราคราเปลี่ยนย้ายอ่ะพร้อมอ้องจริงๆเลยใส่ดิยังหลุช้าไปแล้วอะไรเงี้ยชัดตะโลဖြစ်တယ်ဟုတ်ပါပြီเกดอ่ําเดียวยาပါเกดဒီဘက်ကညမှာတော့ပြောပါဦးอืม
ไอเดียก็ไม่ได้เนาะเออเปียวไปแล้วก็ซาบีปฐมาแล้วไอ้เมียวเดียวสั่งยาซะแล้วเนเน่เลยไอ้เมียวแล่นปฐมาซงเดียวสั่งแล้วเนเน่แล่นอ่ะวะเนาะอะยังเนาะด้วยจังไม่ชิบูเนาะปฐมาซงเฉยมาเดียวสั่งแล้วกูก็ยงจีหมู่อเปียนเดียวสั่งแล้วอำเภอดิอายยามรู้ทีล่ะเอาအမေယုံကြည်ပါနဲ့အမေအမတ်တွေအများကြီးရပါစေလို့ဟုတ်ပြီဒီတော့အမတ်တွေအများကြီးရပြီးတော့ဒီထဲမှာဘယ်သူဝင်နေဖြစ်မလဲဆိုတော့ကဲဆက်ကြည့်လိုက်ရအောင်ဗျာပြည်သူခင်ဗျာပထမညမငယ်9ယောက်ကတော့ရဲအောင်ရဲ့လွမ်းလွန်းလို့ဆိုရဲတချင်းတူသူတို့အကောင်းဆုံးဒီကိုဆောင်သွားကြပါလိမ့်ခင်ဗျပြည်သူများလည်းအားရမယ်လို့ထင်ပါတယ်နောက်ထပ်ညမငယ်9ဦးကတော့ချောငယ်ရဲ့စိတ်ကူးလေးပါပဲဆိုတဲ့တချင်းကိုဆက်လက်ပြီးတော့သူတို့ဒီကိုဆောင်ဖြစ်ပါတယ်နောက်ထပ်မိုက်နေမလဲသွားကြည့်အောင်ဗျာ This is a second music video I'm just shoot the first music video fun everybody cool and so pretty okay andThis is a mission. You suppose this is your area, your land for like a bohemian style. Okay, I have story. You five people, you sit and maybe lay down, maybe just play ukulele or something. And you saw the man. You saw the man who is a very handsome man. Take a photo of you.And all of you feel like a dream together with him, each other. And I capture the moment for in love with him. And then he walked to you and you guess, ooh, who's a lucky? And then at the end, yeah, he passed you already. And somebody waited for him, but the man waiting for him, he's a gay. So, I look at you at the end and just smile. I don't care you. I love the man. Okay, that's all. This is a story. Okay, see you. Good luck. Bye bye.Okay, start from you play, and then he sit down with you. You send the ukulele to him, and he play ukulele. Okay. Okay.Don't look at the camera at all. And action! Closer, come closer.Cut, cut. One more, sorry.I want you come closer. Come, yeah, because of come closer and don't move too much because I want to look each other for love. Yeah, because imagination is the best. Come, ready and action.It's okay? Oh, very nice. Nice. I love that. Cut. He will walk to this part. And then you play, don't know him, walk. And then he walk. You see, and you give the bubble to him. Kim blow, and then you give the bubble for him. Okay?
camera and action. Okay, this way. Oh, this way, this way. ที่ If you don't blow, you don't blow. You like this. Okay, cut. I don't saw you love each other. love. And then maybe look each other. It's a really happy moment. Okay. Don't concentrate only the bubbles. It's just the props. Okay. Camera and action. T front a little bit. Yeah, very nice. Look. Look the face. Wait closer. Come closer. Yeah, nice. Laughing. Yeah, cool. Yeah. Okay, cut. Very nice. I'm clean ตรงนี้ Yeah, good. Follow her and then catch her like that. Yeah, maybe. Yeah, when you catch her, yeah. And then face the camera, yeah. Ready? Mac and camera. Action! You run so slow. Cut. It's not run, it's not walk. Real run. Running, yeah. Camera and action! Grab! Look at Ron. Cut! Ready and action. Very nice scene, very nice smile. Okay, and you move. T. You play the bubbles with camera. Yeah. Okay, very nice. Look at the eyes to each other. Cut. I like the moment when you look each other and you look at her and then freeze because the face are very close. Yeah, let me see. Yeah, like this if you play it and you look each other like this. Yeah, but you don't move. Yeah, close it. Right, very nice. Yeah, one more. Rolling. And action! Okay, very nice. Cut. Okay. Lady. Yeah, that's all. Yeah. Okay. Hey, change the right now. I'm ready. Ready. Camera. Rolling. Action. Okay. She coming. Yeah.
Jacob. Fire first. Bang and action. Look each other. Okay, the new one coming. Okay, cut. Okay, that. So the next. Him, look at him, you fall in love with him, dream, dream. Look at him, look at him, look at him, look at him. Look at him, look at him, okay, look at him, okay. And Max. The first guy, the first girl, okay. You walk slow, okay. Okay, you dreams. And you, wow, broken heart. Broken heart. Thân mai, broken heart. Out, bye, shift. Khun, khung lắng. cut. Walk slowly because I want to focus. Okay. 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 Like walk and you maybe stop. Stop. I want to focus on the face. Okay. Fall in love with him. Camera. And action. Look at him. He's so handsome. Smile. Wow. Okay, and go! Slow! It's coming! Don't laugh here. Sad! Cut! I love it! Good dreams and action. Yeah, very nice. Cut. Very nice. Minglaw. Okay, ni malai dia pun ini dia ni, pion ini dia. Ayang, gula ni jadi. Ya, kaya aku MTV yaya ramai sero. Belu MTV yaya me, belu tu cini dia. Sekulih bahwe. Ah, di sini ni orang nak tahu mula. Nak tahu mula. Cai lah. Cai bahwe. Tapi di sini ni ada tiup song me sero. Kau song tiup song ni me lu tena dia. Yang kau tu jadi. Cuma dia. Cuma dia. Tapi sero je di sini, mana tu lu cor dulu dia. Ay, mana senyap dia bahwe. ดีบ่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 
Thank you.
ငါငယ်နှစ်ဖွဲ့ဘလုံးအရန်ကိုရင်ခုန်နေမဲ့အချိန်လို့ထင်ပါတယ်ဗျ။ဟုတ်ပါတယ်။ဒီနေ့အရန်ကိုပြန်ပန်းခဲ့ကြပြီလား။သူတို့မျက်နှာလေးတွေမှာအပြုံးကိုစီကိုတွေ့မြင်ခဲ့ရပါတယ်။သူတို့ကဆိုလို့ရှိရင်ကျွန်တော်တို့ထိုင်းနိုင်ငံကတကယ့်ကိုနာမည်ကြီးတဲ့ဒါရိုက်တာတဦးရဲ့ဒီ MTV ရိုက်ကွင်းရိုက်သားမှာသူတို့တွေပေါင်ပြီးတော့တေးဥဆောင်ကိုရခဲ့တဲ့အပြင်သူတို့ရဲ့အကောင်းဆုံးတဲလန့်ဝင်ဒီနေ့ပြည်သက်များတွေ့မြင်ရမယ်လို့ထင်ပါတယ်ဗျ။ဒီတော့ညီမငယ်10ဦးစလုံးကိုကျွန်တော်အဖွဲ့နှစ်ဖွဲ့ခွဲပြီးရှင်းပြခဲ့တဲ့အပေါ်မှာတစ်ဖွဲ့ကိုတော့ဒီနေ့နိုင်ပေးမှာဖြစ်ပါတယ်။ကျွန်တော်တို့အမှတ်တရကိုလည်းတန်သူကြီးမင်းတွေကကျွန်တော်တို့ပေးပြီးသွားပါပြီ။ဒီတော့အမှတ်စင်းကတော့ထုံးစံတိုင်းပဲတချဲမိုးရဲ့လက်ထဲမှာရှိပါတယ်ခင်ဗျ။အဲ့တော့တချဲမိုးကိုခွင့်တောင်းပါမယ်။ကဲတချဲကျင်းရပြောမကျင်းညာခင်မှာအရင်ဆုံးပြောချင်တာကတော့မင်းသားတေစာကျော်ကအရန်တော်ပါတယ်ဟုတ်ကဲ့ပရိသတ်ကြီးရှင်ပရိသတ်ကြီးမြင်တွေ့ရတဲ့အတိုင်းပါပဲမနေ့နေထွက်တဲ့အချိန်ကစပြီးတော့ရိုက်လိုက်တာအခုနေဝင်တဲ့အချိန်ကျမှပဲပြီးတာပါပဲကျမတို့ရဲ့ဝေဟင်နှစ်သမီးလေးတွေရဲ့ဒီအမှုပညာဗီဇကတော့တကယ်ကိုအံ့မခံပါပဲရှင်ကျမတို့ကမှ MTV ရိုက်ချင်စိတ်အများကြီးပေါက်သွားပါတယ်တခုကဒီဘက်ကဒီနာမည်ကျော် director Mr. Book ရဲ့ idea တွေတော်ချက်တွေလည်းအများကြီးပါပါတယ်သူ့ရဲ့တော်ချက်ကလည်းအဆင့်6လောက်ရှိပါတယ်တကယ်အရန်တော်ပါတယ်အဲ့တော့သမီးတွေအားလုံးဟာသူတို့ရဲ့ဒီအတွေ့အကြုံမရှိတဲ့ကိစ္စတွေအကုန်မေ့သွားပြီးတော့အားလုံးကလှပတဲ့ရိုက်ချက်လေးတွေလှပတဲ့အသုံးဆောင်လေးကြီးမှာနစ်မျောသွားပြီးလှပတဲ့မင်းသားကျော်လေးနဲ့ရိုက်လိုက်ကြတာတကယ်ကို MTV နှစ်ပုတ်ကိုတရက်နဲ့ရိုက်လိုက်တာပါဟုတ်ကဲ့ရှင်အရန်တော်ပါတယ်အားလုံးကအမှတ်တရနီးပါးတွေကြီးပါပဲကျမတို့ဒိုင်းတွေအားလုံးတော်လဲတော်ပျော်လဲပျော်တဲ့ရိုက်ကွင်းမှာအခုတယောက်ကိုတော့ယူရပါတော့မယ်။မယွေးခင်မှာပရိသတ်ကြီးလဲမှန်းလို့ရအောင်။နတ်သမီးလေးတွေလဲရင်ခုန်သွားအောင်။ group နာမည်တစ်ခုကိုအရင်ကြီးညာပေးပါမယ်။ group A လက်ညှိုးထောင်ပါ။ group B လက်ညှိုးထောင်ပါ။ပြန်ချလို့ရပါပြီ။ပရိသတ်ကြီးရှင်winner ကတော့ group တစ်ခုထဲမှာပဲရှိနေပါတယ်။အဲ့ဒီ winner ဟာဘယ် group ထဲမှာရှိနေလဲဆိုရင် A group ထဲမှာရှိနေပါတယ်။ဟုတ်ကဲ့ရှင်။ super director ကသဘာဝကိုမရရအောင်ဆွဲယူပြီးရိုက်တဲ့အခါမှာသဘာဝကြကြလှပမှုနဲ့စုရရှိသွားတဲ့သူကတော့MV Mission, the winner from Group A, number 5. Minglawa. Jesus pe. အရန်ကိုတော်ပါတယ်ဗျာဒီနေ့ तू ဝင်လာရသွားမယ်လို့ကိုကိုကထင်မိရလားဗျာထင်တာပြောသမီးရဟို experience လည်းမရှိဘူးဆိုတော့လေဟိုတဘာဝအတိုင်းပဲပြောတခြားအမရရတယ်အရင်တော်ရယ်ဆိုတော့လုံးဝမထင်တာဟုတ်ရေဒီတော့ winner ဘာကြောင့်ရောက်သွားတယ်ထင်ပါတယ်ဗျဟိုအတိတ်ကတော့ director ပေါ့သမီးတို့လမ်းညွန်ပြရယ်ဟုတ်ပြောသမီးနည်းနည်းကန်ကောင်းသွားရပေါ့ဟုတ်ပါတယ် director ရဲ့သင်ကြားပေးမှုတွေကြောင့်ညီမလေးကအခုဆိုလို့ရှင်ဝင်လာရသွားပြီဒီတော့တေးဥဆောင်ရတဲ့အပေါ်မှာရောကျင်းအားမှုတွေရှိရလားဟုတ်ကျင်းတဲ့သမီးတေးဥဆောင်ရအရင်ပြောရပေါ့ဒီနေ့ဟုတ်သူကတော့တကယ်တော့အကအယွမ်းအယမ်းပေါ့နော်အယမ်းကျွမ်းကျင်တဲ့အကဒါပေမဲ့တေယုဆောင်ကလည်းဒီနေ့သူတော်တော်လေးကိုကြိုးစားခဲ့ရတယ်ဟုတ်အယမ်းလည်းပြောအယမ်းဝမ်းတိုင်ဟုတ်ဟုတ်ပါပြီကြည်ဒီတော့နောက်ထပ်ပွဲတွေမှာဒီလိုမျိုးအကောင်းဆုံးအမှတ်တွေရပါစေလို့ထပ်ပြီးဆုတောင်းပေးလိုက်ပါတယ်ချစ်စစ်တမိုင် Okay ဆက်လက်ပြီးကြိုးစားမယ်နော် Niche destinations everybody did the correct jobs for my fabrics is number 4 she acting like a professionals and also beautiful but for the winners number 5 she looks very flirty and acting is the character that she acts is matching with her personalities and caused it to be the winner in this missions and hoped that she will good at the presenter and also for our allies in the future thank you I think it's difficult to judge what better than group A and group B because group A is more acting more action but group B is more appeal then I have a judgment from believe in me and like they trust in me if I like order
want some action and who's the best for me to make the action come true for me because I'm a director. Then I think on the group A, it's difficult for action, but one some people, they have not the beautiful face. It's like a number one. I think she's look at the face. Wow, how can she approve to make me more attractive for her? But when I make like some action to give her action, she can do that, and she trusts me. She's not afraid about don't worry about the she agree or not. She like it beautiful or not. She roll like me want. It's okay. Very very nice. Then I think number one for me is make me judge easy for judgment. Yeah. And whatever, I think number five is very nice. When she roll the nerds, is a she's a natural, and congratulations for her too. Yeah, I think it's. She's maybe the best. ตะเพ่สะลงอ่ะတော့အရန်ကိုကြိုးစားอ่ะပေါ့เนาะမမိုးဆိုရင်လုံးဝကိုမထင်ထားဘူးသူတို့အဲ့လောက်ကိုဖြစ်မယ်လို့မထင်ထားဘူးပေါ့เนาะအဲရှူခင်းကလည်းကောင်းတယ်တချင်းကလည်းကောင်းတယ်ဒါရိုက်တာကလည်းအရန်တော်တော့ကလေးတွေကအရန်စိတ်တက်ကြွလာအဲ့တော့ group အချင်းချင်းရှင်ပြောမယ်ဆို group A ကလည်း very good group B ကလည်း very good သူတို့ဆင်ပေးထားရဆိုရင် group A က chick style လေးပေါ့เนาะ group B ကတော့ bohemian style လေးသူတို့ဟာလေ group လိုက်လဲအရန်လိုက်တယ်နောက်ပြီးတော့တဦးချင်းစီကလည်းအရန်ချစ်စရာကောင်းတယ်အရန်ချစ်စရာကောင်းတယ်အမှတ်ပေါင်းတွေကိုကြည့်လိုက်ရင်တဦးချင်းစီဆိုလို့ရှိရင်လည်းအားလုံးက100နီးပါးတွေပဲပေါ့နော်အရန်တော်ပါတယ်အဲအထူးသဖြင့်ကတော့ director ပေါ့နော်သူကဘသူ့ကိုဘယ်လိုကြောယိုးလေးနဲ့ဘယ်လို script လေးနဲ့တရုပ်ဆောင်ခိုင်းကောင်းမယ်ဆိုတာသူကသိတယ်ပုံမှန်တဦးချင်းတယောက်ချင်းစီကသူတို့တရုပ်ဆောင်ရတဲ့အပိုင်းလေးမှာအရန်ကိုအဆင်ပြေကြတာပေါ့နော်အဲတူချင်းစီရဲ့တရုပ်ဆောင်မှုပိုင်းစွမ်းရည်ကိုပြောမယ်ဆိုရင်ဒီဒါရိုက်တာနဲ့တွေ့မှာသူတို့ပိုတိုးတက်ပြီးတော့ပိုကောင်းမွန်တဲ့ဒီတရုပ်ဆောင်ချက်လေးတွေပေါ်လာတာတွေ့တယ်။တူချင်းစီရဲ့လှပမှုလေးကိုပြောမယ်ဆိုရင်တူချင်းစီလည်းအရန်လှပါတယ်။ဝတ်စုံနဲ့လည်းလိုက်တယ်။အဲနောက်သူတို့တချင်းပေါ်ခံစားချက်ပေါ့။တချင်းပေါ်ခံစားချက်ကိုပြောမယ်ဆိုရင်တော့အဲ့မှာနည်းနည်းကွာသွားတယ်။တချို့ကတချင်းကိုအရန်ခံစားတယ်။တချို့ကတချင်းကိုပော့ပော့လေးပဲ။တချို့ကခံစားပြီးတော့လုပ်တယ်။အဲဟိုဘယ်လိုခေါ်မလဲ။ခံစားချက်နဲ့ action နဲ့ feeling နဲ့တထက်သေးကြတယ်။mood လဲပါတယ်အဲ့တော့ feeling mood action ဆိုရင်တချို့ကတထက်သေးကြတယ်တချို့က no feeling no mood action တွေတော့ပါတယ်အဲ့လိုမျိုးပေါ့နော်အဲ့လိုလေးတော့နည်းနည်းတော့ရှိတယ်ဒါမဲ့လည်းအရန်တော့တော်ပါတယ်မမိုးအနေနဲ့ဘာသူ့ကိုအမှတ်တွေနည်းနည်းပို့ပေးထားတယ်လို့ပြောရရင်နံပါတ်6နဲ့နံပါတ်10ကိုပေးထားတယ်နံပါတ်6နဲ့နံပါတ်10ကဒီကင်မရာထဲမှာအရန်လှရတယ်ဖိုတိုဂျင်နစ်အရန်ဖြစ်ကြတယ်နံပါတ်10လေးဆိုလို့ရှိရင်ကင်မရာထဲမှာတော်တော်လှရတယ်သူဝတ်ထားတဲ့ shake ဝတ်စုံလေးနဲ့နံပါတ်6လေးက bohemian ဝတ်စုံလေးနဲ့ပေါ့နော်တော်တော်လှအဲ့တော့သူတို့ကိုဟိုအမှတ်ပိုပေးထားတယ်ပေါ့အမေဒိုင်လူကြီးအားလုံးအမှတ်ပေါင်းလိုက်တဲ့အခါမှာတော့ဟိုအများကြီးပေးထားတဲ့ theme မှာကျွန်မအများကြီးပေးထားတဲ့မှာမပါပါမိကျွန်မတော်တော်လေးပေးထားတဲ့ theme မှာလည်းပါတယ် number 5ကအနိုင်ရရှိသွားတယ်သူလေးရဲ့အကြောင်းကိုပြောရမယ်ဆိုရင် number 5ကသူအပြင်မှာလဲသူ့ရဲ့character လေးက very simple and shy သူရိုးပြီးတော့ရှက်တာအဲ့ဒါကိုသူကြားတဲ့စင်းကလည်းရိုးရိုးလေးနဲ့ရှက်ရတာအဲ့စာအုပ်လေး꿰ပြီးခိုးကြည့်လိုက်အဲပြီးလို့ရှင်မျက်မှန်ချွတ်လိုက်ပြီးတော့မှရှက်သွားလိုက်ဆိုတော့သူကတထက်သေးသွားကြတယ်ဆိုတော့ဟိုအားလုံးပေါင်းလိုက်တော့အမှတ်အများဆုံးမှာပေါ့နော်ဖြစ်သွားတာတော့ number 5ကအများဆုံးဖြစ်သွားတာကျမကတော့ဒီနေရာလေးကိုလည်းအရန်ကြိုက်တယ်ဒါရိုက်တာလည်းတော်တယ်နုတ်အဲရတာဝန်ရှိတဲ့သူတွေအားလုံးဝိုင်းလုပ်ပေးတာကိုလည်းအရန်သဘောကျတယ်ကလေးကြီးလည်းအရန်တော်ဒီနေ့ကတော့အရန်ပျော်တယ်ဒီမော်နီတာမှာကြည့်ပြီးတော့ကျမအရန်ကိုရည်ရတာပျော်လဲပျော်သဘောလဲကျပြီးအရန်ရည်ရနောက်ပြီးတော့ကျမတို့ရဲ့မင်းသားလေး Mr. D ကလည်းအရန်တော်ပါပြိတ္တမခင်ဗျာဒီကနေ့တင်ဆက်မှုတွေကပြိတ္တမအထူးပဲအချိန်တက်မယ်လို့ထင်ပါတယ်ခင်ဗျာညီမငယ်10ဦးစလုံးအောင်ဆိုလို့ရှင်တို့တက်ကြွထားတဲ့တို့ရဲ့သေယုဆောင်မှုတွေကိုဒီကနေ့မှာအဆောင်ကုန်ထုတ်ပြကြပါတယ်ဒီနေ့ကတို့ရဲ့ပထမဆုံးအတွေ့အကြုံဆိုလို့ရှင်လည်းမှားပါဦးခင်ဗျာဒီတော့တခုပြောချင်တာကတော့ဒီနေ့မှာပါဝင်ပြီးတော့ကိုကြီးသေးဥဆောင်ပြီးတဲ့မင်းသားကလည်းတော်တော်လေးကိုချောတာကြထားလိုက်ပါတော့လကားဆရာပါဒီတော့ပြည်သူမခင်ဗျာအဲဒီနေ့မှာဆိုလို့ရှိရင်တော့ရှင်ပြိုင်မှုတွေကိုစစ်စစ်တို့တွေပြုလုပ်သွားကြပါတယ်အဲညီမငယ်ဆယ်ဟောဆိုလို့ရှိရင်တစ်ဖက်ကို9ယောက်စီနဲ့တို့ဟာတို့တာဝန်ကျတဲ့တချင်းနဲ့တူတို့တွေအကောင်းဆုံးသေဥဆောင်သွားပါတယ်အဲဒီတော့ပြည်သူများလည်းရှင်နေမှထင်ပါတယ်အနိုင်ရတဲ့သူကဘယ်သူလဲဆိုတော့ဘယ်ဖွဲ့လဲဆိုတော့သိရတဲ့အတွက်
ကျွန်တော်ရဲ့အစီအစဉ်လေးကိုသဘောကျကြိုင်းနေတဲ့ဆိုလို့ရှိရင်တော့အပတ်စဉ်တနင်္ဂနွေနေ့တိုင်း Channel 7 ဘက်မှာည9နာရီခွဲရနဲ့7နာရီခွဲထိစောင့်ကြည့်ရှုလို့ရပါတယ်ခင်ဗျဒီအစီအစဉ်လေးကို Facebook တို့ LinkedIn တို့ကနေကျွန်တော်ကြည့်ချင်တယ်ဆိုလို့ရှိရင်တော့ www.noa.com Facebook ကဆိုလို့ရှိရင်တော့ Facebook Noa မြန်မာကျွန်တော်ပရိသတ်များလည်း like လေးတွေလုပ်ခဲ့ဖို့မေးပါနဲ့ဝင်ရောက်ပြီးတော့လေးလာလို့လည်းရပါတယ်ဒီအစီအစဉ်ကိုကြိုင်းနေတဲ့ဆိုလို့ရှိရင်တော့အပတ်စဉ်တနင်္ဂနွေနေ့တိုင်းည9နာရီခွဲနဲ့7နာရီခွဲထိ Channel 7ဘက်မှာစောင့်ကြည့်မယ်နော်နောက်တစ်ပတ်ပြန်တွေ့မယ်ဗျOkay, okay, bye, okay, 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 ok